နာစုတောင်းရအောင်ကောင်းကင်ဘုံရှင်ဖာဒီနေ့အတွက်လည်းကိုရောကိုယေရှုတင်ပါတယ်ကိုရောနှုတ်ကပတ်တော်ကိုကိုရောကောင်းကြီးပေးသောအားဖြင့်ကြားနာသောသူတိုင်းအတွက်တတိပေးစရာဂရုစိုက်စရာယုံကြည်ခြင်းဖြစ်စရာဖြစ်ဖို့ရန်ကောင်းကြီးပေးပါဒီချိန်နိုင်ကိုလက်တော်ထဲမှာအပ်ပါတယ်ယေရှုတော်ကိုချီးမွမ်းခြင်းအပေါင်းနဲ့နာမတော်ကိုဟိပြုရလို့ယုံကြည်ခြင်းနဲ့ဆုတောင်းပါလေပါအာမင်ဒီနေ့ကျမဝင်ခါကျင်တာဘေးဒဏ်ကြီးကာလ9နှစ်ဘေးဒဏ်ကြီးကာလလို့လည်းခေါ်ပါတယ်ဒံယေလရဲ့သတင်း90လို့လည်းခေါ်ပါတယ်ဒီချိန်ကာလဟာစာဒါမာနဟာလူနှစ်ယောက်ကိုအသုံးပြုပြီးတော့ကဘာတစ်ခုလုံးကိုလွှမ်းမိုးအုပ်စိုးမဲ့အချိန်ကာလဖြစ်ပါတယ်ဒီချိန်ကာလဟာဘယ်တော့မှကြောက်စရာကောင်းလဲဆိုတော့သခင်ယေရှုကိုရော်တိုင်ကမဿဲ24:27မှာအကြောင်းမူကားကဘာဥမာစာ၍ယခုတိုင်အောင်မဖြစ်စဘူးနောက်၌လည်းမဖြစ်လက်တန်သောကြီးစွာသောဒုက္ခသည်ဖြစ်လိမ့်မည်လို့မိန့်တော်မူခဲ့ပါတယ်။အားလုံးပေါင်းဘေးဒဏ်ကြီးများဟာ21ခုဖြစ်ပါတယ်။တစိတ်ဘေးဒဏ်ကြီးများတဘိုးဘေးဒဏ်ကြီးများနဲ့ဖလားဘေးဒဏ်ကြီးများဖြစ်ပါတယ်။တစိတ်ဘေးဒဏ်ကြီးများကိုပြာဒီချမ်း6တက်က19မှာဖြစ်ပါတယ်သိုးတငယ်တော်ဟာကောင်းကင်ဘုံမှာဒစိတ်ကိုဖွင့်လိုက်တယ်ဖွင့်လိုက်တဲ့အခါမှာပထမဒစိတ်မှာမြင်းမြူဒစီပေါ်လာတယ်ကောင်းကင်ဘုံကဖွင့်လိုက်တဲ့အကြောင်းဟာမြေကြီးပေါ်မှာမြင်းမြူစီးသောသူပေါ်ပါတယ်အဲ့ဒီသူဟာကဘာကိုလွှမ်းမိုးအုပ်စိုးမဲ့ကပအာဏာရှင်ဖြစ်ပါတယ်သူ့နိုင်တဲ့ဖူးကိုပေးတယ်တဲ့အောင်မြင်လက်၎င်းအောင်မြင်ခြင်းက၎င်းထွက်သွား၏သူ့ကိုတရဖူပေးတယ်ဆိုတော့သူကစပေါ်လာတဲ့ကရှင်မြင်မဟုတ်ပါဘူးသူ့ရဲ့စွမ်းဆောင်မှုသူ့ရဲ့အောင်မြင်မှုတွေသူ့ရဲ့ကြိုးစားမှုတွေကိုဒါကြောင့်သူ့ကိုရှင်မြင်အရာမှာခန့်အပ်ထားပါတယ်ဒုတိယဒစိတ်ကိုသိုးငယ်တော်ကကောင်းငင်ဘုံကဖွင့်လိုက်ပြန်တယ်ရေကြီးပေါ်မှာမြင်းနီဒစီပေါ်လာပါတယ်ဏီသောအစင်ဟာသွေးရိုစီးခြင်းရဲ့လက္ခဏာစစ်တိုက်ခြင်းလက္ခဏာသတ်ဖြတ်ခြင်းလက္ခဏာဖြစ်ပါတယ်မြင်းနီစီးသောသူပေါ်လာတဲ့အချိန်မှာမြေကြီးပေါ်ကငြိမ်ဝှက်ခြင်းကိုရုပ်သိမ်းသွားတယ်တဲ့မြေကြီးသားတို့ဟာလည်းအချင်းချင်းတတ်ကြတယ်သတ်ဖို့အခွင့်လည်းရပြီးတော့သူ့၌ဓာကြီးကိုပေးပါတယ်တတိယစိတ်ကိုကောင်းငင်ဘုံကသိုးတငယ်တော်ကဖွင့်လိုက်တဲ့အခါမှာမြေကြီးပေါ်မှာမြင်းနဲ့တစည်းပေါ်လာပါတယ်နဲ့သောအယောင်ဟာရှားပါးခြင်းရဲ့လက္ခဏာငတ်မွခြင်းရဲ့လက္ခဏာဖြစ်ပါတယ်မြင်းစီးသောသူဟာချိန်ငင်ကိုကင်ထားတယ်တဘာလေးပါအလေကပြောတဲ့အသံတစ်ခုကဒေနာဤတပြားနဲ့ဂျုံဆန်တစ်ခွက်မူယောဆန်သုံးခွက်ရဤစီနဲ့စပြည့်ကိုမပြည့်စင်နဲ့လို့ဆိုတာကိုယောဟန်ကြားပါတယ်ဇရုထတစိတ်ကိုဖွင့်လိုက်တဲ့အခါမှာဇရုထတတော်ကလာ၍ကြည့်လောလို့ဆိုတာကိုယောဟန်ကြားပါတယ်ထိုအခါမြင်းမွေးတစည်းရှိပါတယ်မြင်းစီးသောသူဟာမရဏဆိုတဲ့နာမည်ရှိပါတယ်မရဏနိုင်ငံကလည်းသူ့နောက်ကလိုက်သွားပါတယ်သူဟာမြေကြီးဒိစိတ်တစိတ်ကိုအစိုးရ၍ဓာဘေးမုသိတ်ချင်းဘေးနာ၍သေးဘေးမြေသားရဲ့ဘေးအပြင်တပ်ပိုင်သောအခွင့်ကိုရပါတယ်ဣစမာဒစိတ်ကိုဖွင့်လိုက်တဲ့အခါမှာဘုရားသခင်နှုတ်ကပတ်တော်ကြောင့်မိမိတို့တက်သေးခံကြောင်၎င်းအသေးသချင်းကိုခံရတဲ့လူတွေရဲ့ဝိညာဉ်များကိုရစ်ပလင်အောက်မှာယောဟန်မြင်ပါတယ်။သူတို့ကလည်းသရှင်ဟုတ်မှန်၍အစိုးပိုင်တော်မူသောအရှင်မြေပေါ်မှာနေသောသူတို့သည်ငါတို့အသွေးကိုသွန်းကြသောအပြစ်နှင့်အလျောက်ဓာတ်မပေးဘဲဘယ်မျှကာလပတ်လုံးနေတော်မူမည်နည်းဟုကြီးသောအသံနဲ့ပြောကြပါတယ်။သူတို့၌ဖြူသောဝတ်လုံကိုပေး၍သူတို့နီးတူအသေးသချင်းကိုခံရမဲ့လူမိမိတို့ရဲ့လှုပ်ဖော်ဆောင်ဘက်ညီကိုများပြည့်စုံခြင်းတို့မရောက်မီခဏငြိမ်သက်စွာနေရအောင်မယ်လို့သူတို့ကိုမိန့်တော်မူပါတယ်။ဆာလမတ်စိတ်ကိုဖွင့်လိုက်တဲ့အခါမှာသိုးတငယ်တော်ရဲ့အမျက်တော်ထင်ရှားတဲ့နေ့ကြီးဖြစ်ပါတယ်။ထိုအခါမှာကြီးစွာသောမြေငရင်လှုပ်ခြင်းနေရအမွေးဖြင့်ရက်သောအဝတ်ကျန်းကဲ့သို့ဖြစ်၍လအလုံးသည်လည်းအသွေးကဲ့သို့ဖြစ်ပါ၏။သင်္ဘောသဖမင်ကိုပြင်းစွာသောလေတိုက်ရင်အချိန်မတန်တဲ့အသီးကြွေတကဲ့သို့ကောင်းကင်ကျယ်တို့သည်မြေပေါ်သို့ကျကြပါ၏။မိုးကောင်းကင်သည်စာဆောင်လိပ်တကဲ့သို့လွင့်သွား၍တောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာအရမှရွေးကြပါ၏။လောကီရှင်ဘင်းနေမူးမတ်တေစစ်သူကြီးတွေစစ်ဘိုလ်ချုပ်တွေတထေးတွေတကြွဲခွန်အားကြီးတဲ့လူမဆိုင်၍ကျွန်းများလူလွတ်များအပေါင်းတို့သည်မြေတွင်း၌၎င်းတောင်ပေါ်မှရှိသောကျောင်းကျောင်းများ၌၎င်းပုံးဆောင်ပြီးတော့ထိုတောင်နေကြောက်တွေကိုဆူတောင်းပြီးတော့ခေါ်ကြတယ်။ငါတို့ဘော်ကိုကြားကြပါ။ပလင်ပေါ်မှာထိုင်တော်မူသောသူ၏မျက်နှာနှင့်သိုးငယ်၏အမျက်တော်ကိုကြွယ်ကာ၍ငါတို့ကိုဖုံးအုပ်ကြပါ။အ
မြတ်တော်ထင်ရှားသောနေကြီးရောက်ပါပြီတကားဟုအဘဲသူသည်ခံရနိုင်မည်နည်းဟုပြောဆိုပါ၏အဲ့တော့ဒီတထေးတွေတကြွေးတွေရှင်ပြင်းနေဘူဂျုတ်တွေတထေးတွေလူလွတ်တွေအားလုံးဟာသူတို့អော်ပြီးတော့တောင်းနေကြောက်တွေကိုអော်ပြီးတော့ဆုတောင်းကြတယ်တဲ့ဘုရားသခင်ကိုဆုမတောင်းမင်းနဲ့သူတို့သုံးသခင်ရဲ့အမျက်တော်ထင်ရှားတဲ့နေကြီးကိုသူတို့မခံမရနိုင်ဘူးဆိုတာကိုတွေ့ရပါတယ်ဒါကျွန်မတို့ဘာနာလဲရလဲဆိုတော့ဘုရားသခင်ရဲ့မေတ္တာတော်ကရုဏာတော်ကိုလက်မခံလို့ရှိရင်ဘုရားသခင်ရဲ့အမျက်တော်ကိုတော့ခံမှုရှိတယ်ဆိုတာကိုသိရပါတယ်ငွေတင်းကားတစ်ခုမှာခေါင်းနဲ့ပန်းရှိသလိုပဲဘုရားသခင်အမျက်တော်ကရုဏာတော်ရှိပေတယ်လို့ဘုရားသခင်ကပထမဆုံးမေတ္တာနဲ့ကရုဏာကိုပြပါတယ်ဒီမေတ္တာနဲ့ကရုဏာတော်ကိုသားတော်အဖြစ်ယုံကြည်လက်ခံသောသူတို့အတွက်ဘုရားသခင်ဟာကယ်တင်ခြင်းချမ်းသာကိုပေးပါတယ်သို့တော်လည်းဒီမေတ္တာကရုဏာတော်ကိုလက်မခံဘူးဆိုရင်ကြားရက်နဲ့စိတ်နှလုံးခိုင်မာသောသူတို့ဟာနောင်တနေ့ကျရင်သိုးသင်ငယ်ရဲ့အမျက်တော်ကိုတွေ့ဆုံရမည်ဖြစ်ပါတယ်တတ္တမတစိတ်ကိုဖွင့်လိုက်တဲ့အခါမှာကောင်းကင်ဘုံမှာ나이ဝက်လောက်တိတ်ဆိတ်စွာမြင်သက်သွားပါတယ်ဘုရားသခင်ရှေ့တော်မှာနေနေတဲ့ကောင်းကင်တမန်ခုနှစ်ပါးကိုသူတို့နိုင်တပိုးခုနှစ်လုံးကိုပေးပါတယ်ကောင်းကင်တမန်တပါးကလာပြီးတော့ရှေလင်ပန်းကိုကင်ပြီးတော့ရစ်ပလင်နားမှာရပ်နေပါတယ်ပလင်တော်ရှေ့၌ရှိတဲ့ရွှေရစ်ပလင်ပေါ်မှာတန်ရှင်းသူပေါင်းတို့ဤပထနာတို့နဲ့အတူဆက်ကတ်ခြင်းကမိရှို့သောနန္ဒာပေါင်းများကိုထိုသူ၌ပေးပါတယ်မိရှို့သောနန္ဒာပေါင်း၏အခိုးငွေဟာတန်ရှင်းသူတို့ရဲ့ပထနာများနဲ့အတူကောင်းကင်တမန်၏လက်ထဲကဘုရားသခင်ရှေ့တော်သို့တက်ပါတယ်ကောင်းဝင်တမဟာလင်ပန်းကိုယူပြီးတော့ရစ်ပလင်ရဲ့မီးနဲ့ပြည့်စေပြီးမှမြေကြီးပေါ်မှာချလိုက်တဲ့အခါအသံမြည်ခြင်းမိုးချုံခြင်းလျှက်စစ်ပြက်ခြင်းမြေငရင်လှုပ်ခြင်းဖြစ်ပါတယ်တဘိုးခုနှစ်လုံးရရှိတဲ့ကောင်းဝင်တမခုနှစ်ပါးသူတို့တဘိုးကိုမှုတ်ပါတော့မယ်ပထမကောင်းဝင်တမကသူ့တဘိုးကိုမှုတ်တဲ့အခါမှာမိုးသီးဖြစ်ပါတယ်အသွေးနဲ့ရောနှောတဲ့မီးလည်းဖြစ်ပါတယ်မြေကြီးပေါ်မှာချလိုက်တဲ့အခါမှာမြေသုံးစုတစုသစ်ပင်သုံးစုတစုစိမ့်သောမြက်ပင်ရှိသမျှတို့သည်ကျွမ်းလောင်ပါတယ်ဒုတိယကောင်းဝင်တမဟာသူ့ရဲ့တဘိုးကိုမှုတ်လိုက်တဲ့အခါမီးလောင်သောတောင်ကြီးကိုပင်လေထဲမှာချလိုက်တဲ့ကဲ့သို့ဖြစ်ပါတယ်ပင်လေသုံးစုတစုသည်အသွေးဖြစ်ပါတယ်ပင်လေထဲမှာအသက်ရှင်တဲ့တစ်ပါးအလုံးဟာတည်ကုန်ကြပါတယ်သင်္ဘောသုံးစုတစုလည်းပြက်ပါတယ်တတိယကောင်းဝင်တမဟာတဘိုးမှုတ်တဲ့အခါမှာမီးခွက်ကဲ့သို့ထွန်းတောက်တဲ့ကြယ်ကြီးတစ်လုံးဟာရေပေါ်မှာကျပါတယ်အဲ့ကြယ်ကြီးရဲ့နာမည်ဟာဒေါနရွက်ဖြစ်ပါတယ်ဒီဒေါနရွက်ကြောင့်ရေတွေခါကုန်ပြီးတော့အဲ့ဒီရေကိုတောက်မိတဲ့လူတွေဟာသေကုန်ကြပါတယ်သရုပ်ထကောင်းကင်တမန်သူ့ရဲ့တဘိုးမှုတ်တဲ့အခါမှာနေ့သုံးစုတစုလသုံးစုတစုကြယ်သုံးစုတစုမိုက်ပြီးတော့နေ့သုံးစုတစုညသုံးစုတစုလည်းအလင်းမရှိဖြစ်ပါတယ်ထို့အခါယောဟန်ကကြည့်လိုက်တဲ့အခါမှာရွှေလင်းတာတစ်ကောင်ဟာကျွင်းသောကောင်းကင်တမန်မှုတ်လူတန်သောတဘိုးတန်ကြောင့်မြေကြီးသားတို့သည်အမင်္ဂလာအမင်္ဂလာအမင်္ဂလာရှိကြ၏ဟုကောင်းကင်အလယ်မှာပြန်ပြီးတော့ကြီးသောအတန်နဲ့ဆိုရာကိုယောဟန်ကြားပါတယ်။ပင်စောကကောင်းကင်တမန်ဟာတဘိုးပုတ်လိုက်တဲ့အခါမှာကျဲတလုံးဟာကောင်းကင်ကမြေကြီးပေါ်ကိုကျပြီးတော့သူ့၌အနက်ဆုံးသောတွင်းဤသော့ကိုအပ်ပေးပါတယ်။သူဟာအနက်ဆုံးသောတွင်းကိုဖွင့်လိုက်တဲ့အခါမှာကြီးစွာသောမီးပေါ်ရဲ့အခိုးကဲ့သို့အခိုးတွေထွက်လာပြီးတော့နေနဲ့အကာသဟာမောင်းမိုက်သွားပါတယ်။အဲ့ထဲကအခိုးတွေကြားထဲကဂျိုင်းကောင်တွေအများကြီးထွက်လာပြီးတော့မိခိုးရဲ့ထဲကဂျိုင်းကောင်တွေထွက်လာပြီးတော့မြေကြီးပေါ်မှာမြေရဲ့ကိမိကောက်တကူးခဲ့သူတော့တကူးသူတို့မှာရှိပါတယ်။တစ်ပင်နေသူတို့မထိရဘူး။စိမ့်ရဲ့အရာတွေကိုမထိရဘဲနဲ့နဖိုး၌ဘုရားသခင်ရဲ့တစိတ်ခတ်ချင်းကိုမခံတော့လူတို့ကညှင်းဆဲခွင့်ရပါတယ်။သူတို့ညှင်းဆဲတဲ့အခွင့်အချိန်ကာလဟာ၅လဖြစ်ပါတယ်။သူတို့ရဲ့ပေးတဲ့ဝေဒနာဟာကိမိကောက်ကြိုက်တဲ့ဝေဒနာဖြစ်ပါတယ်ထို့အခါမှာလူတွေဟာအင်မတန်မှကြောက်ရွံ့စိတ်ပြက်ပြီးတော့ဗျာဒိချမ်း၉ကနန်းငယ်၆မှာကြည့်ရင်အဲ့ဒီအချိန်ကာလဟာမြေကြီးပေါ်မှာတပြင်းလုံးမှာသေခြင်းမရှိပါဘူးဘုရားသခင်ဟာမရဏနိုင်ငံကိုတကားပိတ်ထားတဲ့အချိန်ဖြစ်ပါတယ်ထိုနေ့ရဲ့ကာလ၌လူတို့သည်သေခြင်းကိုရှာကြလိမ့်မည်ရှာတော်လဲမတွေ့ရကြအလွန်သေခြင်းတော်လဲသေမင်းသည်သူတို့ထံမှပြေးသွားလိမ့်မည်လို့ပြောပါတယ်တတ္တမကောင်းရင်တမန်ကသူ့ရဲ့တဘိုးကိုမှုတ်တဲ့အခါမှာကောင်းငင်မှာကြီးသောအတန်တို့ကလောကီနိုင်ငံတို့သည်ငါတို့အရှင်ဤနိုင်ငံဖြစ်လေပြီထိုရှင်ဤခရစ်တော်ဤနိုင်ငံဖြစ်လေပြီသူသည်လည်းကဘာအဆက်ဆက်စိုးစံတော်မူမည်ဟုပြောဆိုပါတယ်ဗျာဒိချမ်း၁၆မှာတော့ဖလားနဲ့ဆိုင်တဲ့ဘေးရန်ကြီးများကိုတွေ့ရပါတယ်ပထမကောင်းငင်တမန်ကသူ့ရဲ့ဖလားကိုမြေကြီးပေါ်ကိုသုံးလောင်းလိုက်ပါတယ်သုံးလောင်းလိုက်တဲ့အခါမှာသားရဲ့တစိမ့်လက်မှတ်ခံတဲ့သူတွေအားလုံးဟာအနှစိမ့်တွေပေါက်ကြပါတယ်ဒုတိယကောင်းရင်တမန်ကသူ့ရဲ့ဖလားကိုမြေကြီးပေါ်ကိုသွန်းလောင်းလိုက်တဲ့အခါမှာပင်လယ်ပေါ်မှာသွန်းလောင်းပါတယ်ပင်လယ်ထဲကရေတွေဟာလူသေးကဲ့သို့ဒီလူသေးအသွေးကဲ့သို့ဖြစ်ပါတယ်
တတိယကောင်းငင်တမဟာသူ့ရဲ့ဖလားကိုမြေရီတွေစမ်းရီတွေပေါ်မှာတွန်းလောင်းပါတယ်ထိုအခါမြေရီတွေစမ်းရီတွေအကုန်လုံးဟာအသွေးဖြစ်ကုန်ပါလားသရုတ်ထဖလားကိုကောင်းငင်တမကတွန်းလောင်းလိုက်တဲ့အခါမှာနေပေါ်မှာဖြစ်ပါတယ်နေပေါ်မှာတွန်းလောင်းတဲ့အခါမှာနေဟာလူတွေကိုသူ့ရဲ့အရှိန်နဲ့ပူလောင်ပြီးတော့ဒဏ်ခတ်တဲ့အခွင့်အရေးဖြစ်ပါတယ်လူတွေဟာမနေနိုင်အားကြီးလို့ပူလွန်အားကြီးလို့ဒီဘေးဒဏ်ကိုအစိုးပိုင်သောဘုရားသခင်ရဲ့နာမတော်ကိုကျင့်ဆဲကြပါလိမ့်မယ်ပင်စမကောင်းရင်တမန်ကသူ့ရဲ့ဖလားကိုတားရဲ့ပလင်ဖြစ်တဲ့ရိုးမြို့ပေါ်မှာသွန်းလောင်းပါတယ်အဲ့ဒီရိုးမြို့ကအဲ့ဒီအချိန်မှာမှောင်မိုက်အတိဖြစ်သွားပြီးတော့တယောက်နဲ့တယောက်လုံးဝမမြင်ရဘဲနဲ့အဲ့ဒီလူတွေဟာနိုင်ငံသားတွေဟာဒီနေတွေကလည်းအရန်ပူရေတွေကလည်းသွေးတွေဖြစ်ကုန်ဒရိုမျိုးဟာမှောင်မိုက်အတိဖြစ်တဲ့အတွက်သူတို့ဟာဘုရားသခင်ကိုသူတို့ရှာကိုကြိုက်ပြီးတော့ဘုရားသခင်ကိုကျင့်ဆဲကြတယ်လို့ပြောပါတယ်။စတ္တမဖလားကိုကောင်းဝင်တမန်ကသွန်းလောင်းလိုက်တဲ့အခါမှာဥဖရာမြစ်ကြီးပေါ်မှာဖြစ်ပါတယ်။သွန်းလောင်းလိုက်တဲ့အခါမှာဥဖရာမြစ်ကြီးကခန်းချောက်သွားပြီးတော့အရှိမျက်နှာရှင်ပြင်းများသွားရလမ်းကိုပြင်ဆင်စေခြင်းဟာထိုမြစ်ရည်သည်ခန်းချောက်တယ်လို့ကျမ်းစာပြောပါတယ်။ထိုအခါငကားရဲ့ကတွင်းတွေက၎င်းမိစ္ဆာပြောဘဲရဲ့ကတွင်းတွေက၎င်းသားရဲ့ကတွင်းတဲက၎င်းဖားကောင်ကဲ့သို့သောညင်ညူးတဲ့ဝိညာဉ်တွေဟာလောကီဘယင်တို့ဒီအာမဂရုံစစ်ပွဲကြီးကိုစုစည်းဖို့တိုက်ခိုက်ဖို့ဘုရားသခင်ရဲ့နေတော်ကြီးကိုစုဝေးစေပါတယ်။တတ္တမဖလားဗျာဒိချမ်း16 18က21မှာဖြစ်ပါတယ်။တတ္တမဖလားကိုကောင်းဝင်တမန်ကအာကာသကောင်းဝင်ဘော်ကိုသွန်လောင်းလိုက်ပါတယ်။အဲ့ဒီခါမှာကြီးသောအတန်ကြီးကပြီးပြီဆိုတဲ့အတန်ကြီးဖြစ်လာပြီးတော့ကောင်းဝင်ဘုံဘိမှန်တော်တွေကအတန်ကြီးရလာပါတယ်လျှက်စစ်ပြက်ခြင်းအတန်ပြေခြင်းမိုးချုံခြင်းနဲ့ပြင်းစွာသောမြေငရင်လှုပ်ပါတယ်ရိုးမျိုးကြီးဟာသုံးပြာကွဲသွားပြီးတော့လူအမျိုးမျိုးတို့ရဲ့မျိုးတော်တွေမျိုးတော်တွေကအကုန်လုံးပြိုလဲပျက်စီးပါတယ်ကျွန်းရှိသမျှလည်းလွင့်ကုန်ပါတယ်တောင်များဟာလည်းအကုန်လုံးကွဲပြောက်ပြီးတော့အချိန်ခွတ်30ရှိတဲ့မိုးသီးတွေဟာကောင်းကင်ဘုံကနေလူတွေပေါ်မှာကျတဲ့အတွက်မိုးသီးတံပြင်းထန်သောကြောင့်လူတွေဟာဘုရားသခင်ကိုကျိန်ဆဲပါတယ်ဒါကြောင့်ဒီလောက်ကြောက်စရာကောင်းတဲ့ဘေးဒဏ်တွေကိုဗျာဒိတ်ကျမ်းမှာတွေ့ရတဲ့အခါမှာဒါကြောင့်လဲဗျာဒိတ်ကျမ်းဟာကြောက်စရာကောင်းတယ်လူတွေကမဖတ်ကြနဲ့လို့ပြောကြပါတယ်ဒါပေမဲ့ဘုရားသခင်ကဒီဘေးဒဏ်တွေကိုပြတာသူ့ရဲ့မေတ္တာကရုဏာတော်ကြောင့်ဖြစ်ပါတယ်ဒီဘေးဒဏ်တွေကလွတ်ဖို့ရန်ဘုရားသခင်ကလမ်းကိုပြင်ဆင်ထားပါတယ်သူ့ကိုယုံကြည်တဲ့သားသမီးတွေဟာဒီဘေးဒဏ်ကြီးကာလကိုမရင်ဆိုင်ရပါဘူးဘေးဒဏ်ကြီးကာလမရောက်မီပင်သခင်ဘုရားဟာသူ့ရဲ့136နဲ့69ရဲ့ဂတိတော်အတိုင်းကြွလာပြီးတော့သားသမီးများကိုမြေကြီးပေါ်ကနေသိမ့်ဆိတ်မိဖြစ်ပါတယ်။မြေကြီးပေါ်ကသားသမီးတွေကိုသိမ့်ဆဲပြီးမှဘေးဒဏ်ကြီးကာလဖြစ်မိဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ရဲ့အပြစ်ဘေးဒဏ်တွေကိုစဉ်းစားတဲ့အခါမှာလူတွေဟာဘလောက်စိတ်နှလုံးခိုင်မာတယ်လဲဆိုတာဘေးဒဏ်ကြီးကိုကြလေလေဒီလောက်ခက်ခဲတဲ့အခြေအနေမှာဖြစ်တော်လဲပဲလူတွေဟာနောင်တမရဘူးဆိုတဲ့အချက်ကိုဝန်းနေစွာတွေ့ရပါတယ်။ဘေးဒဏ်ကြီးကြောင့်မသေးပဲနဲ့ရှိတော်သူတို့ဟာနတ်တို့ကို၎င်းမမြင်နိုင်သောမကြားနိုင်မသွားနာနိုင်သောရွှေရုပ်ထုငွေရုပ်ထုကျင်းနေရုပ်ထုကြောက်ရုပ်ထုသစ္စာရုပ်ထုတို့ကိုမကိုးကွယ်ပဲနေခြင်းဟာနောင်တမရပဲနေကြပါတယ်။ကိုကျင့်သောအကျင့်ဒီဟုသောလူအသက်ကိုတတ်ခြင်းသူတစ်ပါးကိုပြုစားခြင်းမတရားသောမိတုံ၌မှုဝဲခြင်းသူ့ဥစ္စာကိုခိုးခြင်းအမှုများကိုဆက်လက်ပြီးတော့နောင်တမရပဲပြုကြပါတယ်။ဒါကြောင့်ပြစ်ရှိတဲ့လူတွေဟာနောင်တမရဘူး။သူတို့စိတ်နှလုံးတွေကခိုင်မာလဲရှိပါတယ်သူတို့စိတ်နှလုံးတွေကပျော်ပြောင်းပြီးတော့မသွားပါဘူးဘုရားသခင်ကိုပို့ပြီးတော့အပြစ်ရှာပြီးတော့ရှုံချပြီးတော့ဘုရားသခင်ကိုကျင့်စေတယ်ဆိုတော့တွေ့ရပါတယ်ဒါတမန်ကျမ်းစာကတော့ဗာသတိပေးလဲဆိုတော့အသက်ရှင်တော်မသောဘုရားသခင်ရဲ့လက်တော်ထဲမှာကြာခြင်းအမှုဟာအလွန်ကြောက်ဝက်ဖွယ်ရာကောင်းတဲ့အမှုဖြစ်တယ်လို့သတိပေးထားပါတယ်ဟေဘေဩရစာ4:9မှာတဖန်တုံယနေ့တွင်ဗျာဒိတ်တော်အသံကိုကြားလျက်နဲ့ကြားသည်ဖြစ်၍ခိုင်မာသောစိတ်နှလုံးမရှိကြနဲ့လို့ပြောပါတယ်ဒုစိတ်၌လှည့်ပြားခြင်းအပြင်တင်တို့စိတ်နှလုံးမခိုင်မာစေနဲ့ယနေ့ဟုခေါ်သောအချိန်နေ့တိုင်းအစဉ်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနှိုးဆော်ပါလို့ဟေဘေဩရစာရေးတော်သူကသတိပေးပါတယ်ဒီလောက်ကြောက်စရာကောင်းတဲ့ဘေးဒဏ်ကြီးတွေကြတဲ့အပြင်ဘေးဒဏ်ကြီးကာလ9နှစ်မှာလူ2ယောက်ရှိပါဦးမယ်ဒီလူ2ယောက်ဟာစာရမဏိအုပ်ဆိုးပြီးတော့ဝင်စားပြီးတော့အုပ်ဆိုးတဲ့လူ2ယောက်ဖြစ်ပါတယ်အဲ့ဒါဗျာဒိချမ်း73တိကဏီ4မှာဖြစ်ပါတယ်အဲ့ဒီလူ2ယောက်ကပထမလူကနိုင်ငံရေးခေါင်းဆောင်ကပ္ပရဲ့အာဏာရှင်သူ့ကိုဒုစရိုက်လူလဲခေါ်တယ်သားရဲလဲခေါ်တယ်နောက်လာမဲ့သခင်လဲခေါ်ပါတယ်ပျက်စီးခြင်းရဲ့သားလဲခေါ်ပါတယ်နောင်ပေါ်လာမဲ့ကပ္ပနိုင်ငံရေးခေါင်းဆောင်ဖြစ်ပါတယ်နောက်သူ့ကိုကူညီမဆပြီးတော့သူပြောတာကိုလုပ်မဲ့တယောက်ကတော့
ဒုတိယသားရဲ့မိစ္ဆာပြောပဲလဲခေါ်တယ်။သူဟာလဲမြေကြီးပေါ်မှာလာပြီးတော့ပထမသားရဲ့ကိုကူညီဖေးမမဆာပြီးတော့ကပဘာသာရေးကိုခေါင်းဆောင်မဲ့သူဖြစ်ပါတယ်။အဲ့တော့ပထမလူကနိုင်ငံရေးခေါင်းဆောင်ဒုတိယလူကဘာသာရေးခေါင်းဆောင်ဖြစ်ပါတယ်။ဒီလူနှစ်ယောက်ကိုစာရမဏဟာအသုံးပြုပြီးတော့လူတွေကိုနှင်းဆက်မယ်နှိပ်ဆက်မယ်။ဒါပေမဲ့လူတွေကဒီသားရဲ့ကိုအရင်အထင်ကြီးမယ်။သူလောက်တာတွေကိုသိပ်ပြီးတော့ကြီးညိုကြမယ်အားကိုးကြမယ်ငြိမ်သက်ခြင်းမရှိတဲ့အချိန်မှာငြိမ်သက်ခြင်းကိုပြုစုတဲ့လူအနေနဲ့သူတို့ကြိုဆိုတဲ့အခါမှာဗျာဒိချမ်း73 4မှာသူတို့ဗာပြောလဲဆိုတော့အဘဲသူဒီသားရဲနဲ့ဒူသနီးအဘဲသူဒီသားနဲ့စစ်သားရဲနဲ့စစ်ပြိုင်တိုက်နိုင်သနီးလို့ပြောတာကိုတွေ့ရပါတယ်။အဲ့တော့ဒီသားရဲဟာ9နှစ်လုံးလုံးအုပ်ချုပ်တဲ့အချိန်ကာလမှာပထမဆုံးဂျူးလူမျိုးတွေရဲ့မိတ်ဆွေကြီးအနေနဲ့ပေါ်လာပါလိမ့်မယ်။ဂျူးလူမျိုးတွေနဲ့သူဟာချစ်ကြည်ရေးစာချုပ်ချုပ်မယ်။ဒါပြောလို့သုံးနဲ့ခွဲကြလို့ရှိရင်သူရဲ့အခြေအနေလည်းခိုင်မြဲလာပြီသူ့အခြေအနေကကောင်းလာပြီဖြစ်တဲ့အတွက်သူဟာသုံးနှစ်ခွဲကြရင်စာချုပ်ကိုဖျက်ပြီးတော့ဂျေရုဆလင်မြို့ရဲ့ဗိမာန်ထဲမှာထိုင်ပြီးတော့သူ့ကိုယ်သူဖျားဆိုပြီးတော့လူတွေကိုရှစ်ခိုးခိုင်းပါလိမ့်မယ်အဲ့ဒီအကြောင်းကို22:4မှာပါပါတယ်ထိုသူသည်ဖျားသခင်ဟူ၍၎င်းဖျားဟူ၍၎င်းခေါ်ပေါ်သောအရာတို့ကိုရံပက်ပြု၍ကိုချီးမြှောက်သောသူချင်းချင်းချင်းမြောက်တော့အပြင်ဘုရားသခင်ဗိမာန်တော်မှာဘုရားသခင်ကဲ့သို့ထိုင်၍ဘုရားသခင်ဖြစ်ရောင်ဆောင်၍ကိုပြတော်သူဖြစ်ပါလိမ့်မယ်။ဗျာဒိချမ်း73:5မှာတော့ဒီလူဟာကဘာတစ်ခုလုံးကိုအသီးသီးဘာသာစကားပြောတဲ့လူအပေါင်းကိုအုပ်ဆိုးခွင့်ရပါလိမ့်မယ်။သုံးနှစ်ခွဲလုံးလုံးသူကြိုက်တာသူလုံးမယ်။ဗျာဒိချမ်း73:5မှာဆိုရင်မြေကြီးပေါ်မှာရှိတဲ့စီးပွားရေးအကုန်ကိုလည်းသူကကင်ထားမယ်။သူ့ရဲ့နံပါတ်က63လုံးဖြစ်ပါတယ်။သူ့ရဲ့နံပါတ်63လုံးကိုလက်ရလက်မှာဖြစ်စေ၊နဖူးမှာဖြစ်စေလူတွေကိုခံစေမယ်။အဲ့ဒီဒစိမ့်လက်မှာမရှိတဲ့လူတွေဟာဝယ်လို့လည်းမရဘူး၊ရောင်းလို့လည်းမရပါဘူး။အဲ့တော့စီးပွားရေးတစ်ခုလုံးကိုကပစီးပွားရေးတစ်ခုလုံးကိုသူကကင်ထားမိဖြစ်ပါတယ်။ဗျာဒိချမ်း73:5မှာဆိုရင်သူဟာအသီးသီးဘာသာစကားကိုပြောသောလူအားလုံးဟာသူ့ရဲ့အုပ်ဆိုးခြင်းကိုခံရပါလိမ့်မယ်။ဖျားသခင်ကိုသူကမုန်းမယ်။ကြည်စွာသောစကားကိုပြောမယ်။ဘုရားသခင်ကိုပြင်မာတဲ့စကားတွေပြောတတ်တဲ့နှုတ်နဲ့ပြည့်စုံပြီးတော့လ40နှစ်လပတ်လုံးစီရင်ရတဲ့အခွင့်ကိုရမယ်။ဘုရားသခင်ကိုပြင်မာတဲ့စကားတွေနာမတော်ကိုတဲတော်ကို၎င်းကောင်းကင်သားတွေကို၎င်းပြင်မာခြင်းကနှုတ်ကိုဖွင့်ထား၍တန်ရှင်းသူတို့ကိုစစ်တိုက်ရနိုင်ရတဲ့အခွင့်ကိုရပါလိမ့်မယ်။ကြည်စွာသောစကားကိုပြောသောနှုတ်နဲ့မျက်စိရှိ၍အမြင့်ဆုံးသောဖရာကိုစန့်ကျင်ဘက်ပြု၍ကြီးစွာသောစကားတွေကိုပြောလိမ့်မယ်။အမြင့်ဆုံးသောဖရာ၏တန်ရှင်းသူတို့ကိုနှင်းဆဲလိမ့်မယ်။လ40နှစ်လပတ်လုံးစီရင်ရတဲ့အခွင့်ကိုရမယ်။အချိန်ကာလနဲ့ပညာတို့ကိုလည်းပြောင်းလဲခြင်းဟာကြံစီလိမ့်မယ်။တကာလနှစ်ကာလကာလတစ်ဝက်ပတ်လုံးသူသည်အခွင့်ရပါလိမ့်မယ်။အဲ့တော့သူ့ကိုကူညီမဆမဲ့ဒုတိယသားရဲ့မိစ္ဆာပြောဘက်ကတော့သူ့ရဲ့ရုပ်ထုကိုလှုပ်ပြီးတော့ရုပ်ထုကိုစကားပြောနိုင်အောင်လုပ်လိမ့်မယ်။ကျမ်းစာထဲမှာရုပ်ထုကိုစကားပြောအောင်လုပ်မယ်ဆိုတာအခုခေတ်မှာအင်မတန်သိပ်ပန်တိုးတက်တဲ့ခေတ်ကြီးမှာကွန်ပျူတာထည့်လိုက်လို့ရှိရင်ရုပ်ထုကစကားပြောနိုင်ပြီဖြစ်ပါတာ။နောက်တော့ခုနပြောတဲ့စီးပွားရေးကိုလည်းသူကင်ထားမယ်။သူ့ရဲ့နံပါတ်ဟာ63လုံးဖြစ်ပါတယ်။လူတိုင်းဟာဒီ63လုံးကိုနဖူးမှာဖြစ်စေလက်ရလက်မှာဖြစ်စေတစိမ့်ခတ်ခြင်းကိုခံရပါလိမ့်မယ်။အဲ့ဒီချိန်မှာကဘာတစ်ခုလုံးမှာဘာသာရေးတစ်ခုတည်းရှိလိမ့်မယ်။အဲ့ဒီဘာသာတရားပါလဲဆိုတော့သားရဲကိုကိုးကွယ်တဲ့ဘာသာဖြစ်ပါတယ်။ကိုမျက်ချင်းခံရသောသိုးသင်ငယ်ရဲ့အသက်ဆာဆောင်ထဲမှာစည်ရင်မဝင်သောသူတို့သည်သားရဲကိုကိုးကွယ်နိုင်မယ်လို့ကျမ်းစာကပြောပါတယ်။ဒီဒုစရိုက်လူဖြစ်တဲ့နိုင်ငံရေးခေါင်းဆောင်ဟာကပအာနာရှင်ကြီးဟာအခုတည်းကပြုပြင်ဆဲရှိတယ်လို့ကျမ်းစာကပြောပါတယ်။ခွက်ထားလက်ရှိတဲ့အာဓမအရာသည်ပြုပြင်ဆဲရှိတယ်။သို့တော်လည်းပဲသူ့ကိုတားဆီးသောသူဟာရှိနေတယ်ကဘာပေါ်မှာတားဆီးသောသူဟာမကောင်းမှုရအမျိုးမျိုးကိုတားဆီးတာအသင်းတော်အားဖြင့်တန်ရှင်သောဝိညာဉ်တော်ဖြစ်ပါတယ်။တန်ရှင်သောဝိညာဉ်တော်ပယ်ရှင်းခြင်းကိုရောက်တဲ့အခါမှာဒူးဆိုက်လူပေါ်လာပါလိမ့်မယ်။အဲ့တော့ယနေ့အသင်းတော်အားဖြင့်တန်ရှင်သောဝိညာဉ်တော်ဟာမကောင်းမှုရအမျိုးမျိုးကဘာမှာဖြစ်နေတော့လဲဝိညာဉ်တော်ကအစွန်းကုန်မဖြစ်အောင်တားဆီးလက်ရှိပါတယ်။အဲ့ဒီအချိန်မှာအသင်းတော်ကိုလာပြီးသိမ့်သွားတဲ့အခါမှာတန်ရှင်သောဝိညာဉ်တော်လည်းကောင်းကင်ဘုံသို့ခြိဆောင်ခြင်းကိုခေါ်ပါလိမ့်မယ်။အဲ့တော့ကောင်းကင်ဘုံမှာခေါ်တော်လဲကောင်းကင်ဘုံကအရင်ဓမ္မဟောင်းကျမ်းကဲကကဲ့သို့တန်ရှင်သောဘုရင်တော်ကောင်းကင်ဘုံကအလုတ်လုတ်ပါလိမ့်မယ်။အဲ့တော့ဒီလက္ခဏာတွေအားလုံးဟာသခင်ယေရှုကဘာပြောလဲဆိုတော့လူကာ 21:31 မှာ
ထိုနည်းတူထိုအကြောင်းအရာများဖြစ်သည်ကိုမြင်ရလျင်ဘုရားသခင်နိုင်ငံတော်သည်ရောက်လူနည်းပြီဟုသိမှကြလောအဲ့တော့ဒီလက္ခဏာတွေအားလုံးဟာကျမတို့အတွက်သခင်ဘုရားဤဒုတိယကြွလာခြင်းအတွက်ပြင်ဆင်ဖို့လက္ခဏာများဖြစ်ပါတယ်ကျမတို့အစင်သိမရှိသေးဘူးဆိုရင်မကြောက်ပါနဲ့အချိန်ရှိပါသေးတယ်ယနေ့သခင်ယေရှုထံကိုလာလို့ရပါတယ်မြည်သူမဆိုးလာလို့ရပါတယ်အပြစ်များကိုကိုကိုအပြစ်တွေကို မလောက်အောင်စူးစမ်းပြီးအထုတ်တော့မနေပါနဲ့လူဆိုတာစူးစမ်းအထုတ်လို့ဘုရားသခင်ထံကိုလာလို့မရပါဘူးဘုရားသခင်ထံကိုလာတဲ့အခါမှာနောင်တဆိုင်နဲ့လာဖို့လိုပါတယ်မိုက်သောသားဟာသူ့ရဲ့အဖေထံကနေထွက်သွားပြီးတော့ဘလောက်ထိအောင်သူဒုက္ခရောက်သွားလဲဆိုတော့ဝဲကျောင်းရတဲ့အခြေအနေကိုရောက်သွားပါတယ်ဝဲကျောင်းနေတဲ့အချိန်မှာသူပြန်စဉ်းစားတယ်ဘိုက်ဆာလုံးလို့ဝက်တီစားတဲ့ပဲတောင်ကိုတောင်စားခြင်းလူမတက်
ဝဆိုတာစားနေရတယ်ငါမှတော့သားဖြစ်ရင်လေဒီမှာဝေးတော့အရမငတ်နေတယ်ဆိုတော့သူသိပြီးတော့သူပြန်စဉ်းစားပြီးတော့နောင်တရပြီးတော့ငါပြန်မယ်ငါအိမ်ကိုပြန်ပြီးတော့အဖကိုပြောမယ်တဲ့ငါအဖကို၎င်းကျွန်တော်ဟာဘုရားသခင်ကို၎င်းပြင်မှားပါပြီလို့သူကပြောမယ်ဆိုပြီးတော့အိမ်ပြန်သွားတယ်အိမ်ပြန်သွားတယ်ဒီမိုက်တဲ့သားလေးကလမ်းမှာတော့ရင်တထိတ်ထိတ်နေပေါ့အဖေကသူ့ကိုလက်ခံပါမလားကြောက်ပြီးတော့သူသွားတော့လည်းပဲသူ့အဖေကသူ့ကိုမေတ္တာပြောင်းလဲခြင်းမရှိဘူးချစ်လည်းပဲသူ့သားလေးပြန်လာအောင်သူကစောင့်နေဒီအဖေကသူ့သားလာတာကိုအဝေးကမြင်တဲ့အခါမှာဒီအဖေကပြေးပြီးတော့သားကိုလောက်ညစ်ပတ်ပေးရေဆုပ်ပြတ်နေတဲ့သားကိုဖက်ပြီးတော့နန်းရှုံတယ်နန်းရှုံပြီးတော့သူ့ရဲ့အိမ်ကိုခေါ်လာပြီးတော့သူ့ရဲ့ငယ်သားတွေကိုပြောတယ်မြတ်သောဝတ်လုံကိုယူ၍သူ့ကိုခြုံကြသူ့ဤလက်ကိုလက်စွပ်တစားကိုဆင်ကြခြေနှင်းကိုလည်းစီးစေလို့ပြောပါတယ်အဲ့တော့ဒီသားမိုက်ဟာသူ့အဖေကိုပြန်သွားတဲ့နေ့တူပဲကျမတို့အားလုံးဟာဖျားသခင်ထံကိုလာရင်အရင်ဆုံးအပြစ်များတွင်နောင်တရဖို့လိုပါတယ်။နောင်တမရှိရင်ကျမတို့ကယ်တင်ခြင်းမရနိုင်ပါဘူး။ကျမတို့ဒီအပြစ်များကိုပြောက်အောင်ကြိုးစားအားထုတ်နေမယ့်အစားအပြစ်များကိုဝန်ချတောင်းပါပြီးတော့ဖျားသခင်ထံကိုလာတဲ့အခါမှာဖျားသခင်ကလက်ခံဖို့အဆင်သင့်ရှိပါတယ်။ဖျားသခင်ကကြီးစွာသောမေတ္တာနဲ့ကျမတို့ကိုချစ်ပါတယ်။ကယ်တင်ရှင်သခင်ကလည်းကျမတို့အတွက်လာသောသူတိုင်းကိုကာလအစဉ်အသက်ရှင်သောကြောင့်အစဉ်မဲ့ကယ်တင်ခြင်းဟာတတ်နိုင်ပါတယ်။ခရိယာများလည်းနောင်တရဖို့လိုပါတယ်။ခရီးအများလဲကိုယ့်ရဲ့စိတ်နှုတ်ကိုစစ်ပြီးတော့ဘယ်နေရာမှာငါပါမှားနေလဲဘယ်နေရာမှာငါပြင်ဖို့လိုတယ်လဲကိုယ့်အကူစစ်ဖို့လိုပါတယ်ခရစ်တော်ကိုကျမတို့အသက်တာထဲမှာဘယ်နေရာမှာထားတယ်လဲကိုယ့်ကိုယ်ကိုစစ်ဖို့လိုပါတယ်ကျမတို့အသက်တာထဲမှာဘုရားသခင်မကြိုက်တာဘာများရှိပါသလဲကျမတို့ဟာဘုရားသခင်ရဲ့စကားကိုနေ့စဉ်နားထောင်နေရလားကျမတို့ဟာအလင်းထဲမှာရှောက်သွားသောသူများဖြစ်ရလားကျမတို့ပြောတာဆိုတာလုပ်တာကင်တာဘုရားသခင်ဘုန်းတော်ကိုထင်ရှားစေရလားလို့ကိုကိုကိုစစ်ဖို့ရှိပါတယ်။ဒါကြောင့်ကျမတို့ယုံကြည်သောသူများအားလုံးကိုတိုက်တွန်းချင်တာကိုကိုကိုစစ်ဆေးပြီးတော့နောင်တနဲ့ဘုရားခင်ထံကိုလာ၍နှုတ်ကနေဝန်ချတောင်းပန်ခြင်းနဲ့ကိုရထံကိုလာပါ။ကိုရောဟာသားသမီးတို့ရဲ့အပြစ်များကိုလွတ်ဖို့ရန်အစင်မဲ့အစင်သင့်ရှိပါတယ်။တယောတစ်ကိုအားလုံးသိတဲ့အတိုင်းပဲဘုရားခင်ဟာသစ္စာတရားနဲ့၎င်းဖြောင့်မတ်ခြင်းတရားနဲ့၎င်းပြည့်စုံတော်မူ၍ဝန်ချတောင်းပန်တဲ့သားသမီးတို့အပြစ်တို့ကိုဆေးကြောဖို့ရန်အစင်သင့်ရှိပါတယ်။ကြာခင်ဘာမှမကြတော့ဘူးသခင်ယေရှုကြွလာတော့မှာအဲ့ဒီတော့ကျမတို့အစင်သင့်ရှိဖို့လိုပါတယ်ကိုရောကမကြာခင်ကိုရဲ့အတန်တော်ကြီးနဲ့ကြွေးကြော်ပြီးတော့အာကာသကောင်းကင်ကိုလာတော့မယ်မကြာခင်ကောင်းကင်တမမင်းရဲ့အတန်ပေးခြင်းကိုကျမတို့ကြားရတော့မယ်မကြာခင်ဖခင်တပိုးတော်မှုတ်လိမ့်မယ်မကြာခင်ခရစ်တော်၌သေလွန်သောသူယေကြီးတဲ့ကရှင်ပြန်ထမြောက်၍ကြံကျွင်းတဲ့ကျွန်တော်ကျမတို့အားလုံးဟာသခင်ဖခင်ကြီးရှေ့တော်သူကိုယ်တော်ဤတကိုးတော်နဲ့ခြေဆောင်ခြင်းကိုခံရသောအပြင်သခင်ဘုရားနဲ့အတူအစဉ်မြဲနေရပါလိမ့်မယ်။ဒါကြောင့်ညီကောင်မတွေကိုအထူးတိုက်တွန်းချင်တာအစဉ်သင့်ပြင်ပါအစဉ်သင့်ပြင်ပါသခင်ရှုထံကိုလာပါခင်ရှုဟာကယ်တင်ဖို့ရန်သင်ကိုစောင့်နေပါတယ်။နောက်မကြခင်အချိန်မီခင်ရှုထံကိုလာဖို့ရန်အထူးပဲဘုရားသခင်မေတ္တာနဲ့တိုက်တွန်းနှိုးဆော်ပါတယ်။